့မိဘဆန္ဒအတိုင်းပဲဆိုတော့သမီးဟိုဝါဒနာဟာတခြားတစ်ခုဖြစ်ခြင်းဖြစ်နေမယ်သမီးစိတ်ဝင်စားတာတခြားတစ်ခုဖြစ်ခြင်းဖြစ်နေမယ်ဒါပေမဲ့မိဘဒီလမ်းကိုရှောက်ဆင်ခြင်းနဲ့ဒီရောက်ဖြစ်ခြင်းနဲ့ဆိုတော့သမီးခံစားချက်တွေသမီးဖြစ်ခြင်းနဲ့တူတယ်ဘယ်လိုမိဘဖြစ်ခြင်းနဲ့တန်ဖြစ်အောင်လုပ်တာဆိုတော့ဒီလမ်းရှောက်လာတယ်ဆိုတာလေဒါမိဘဖြစ်ခြင်းလို့ဆိုတော့သမီးမှလည်းသမီးအိမ်မက်တွေရှိနေမယ်လေသမီးခုဟိုဟိုဖဖေးရဲ့အိမ်မက်ကိုသမီးအိမ်မက်တို့ထားပြီးတော့ကောင်းဆုံးဖို့ကြိုးစားနေပါသမီးဘွားရဲ့အရာရာအားလုံးကဖိဆန္ဒကြောင့်ဖိဆန္ဒကြောင့်မှဒီလုပ်ကိုလုပ်နေရဲဒီလောက်ရှောက်နေရဲဖိဆန္ဒရပဲဖိရှောက်ရှင်ခြင်းနဲ့လောက်ဆက်ဆက်ရှောက်ပါဘူးဆိုတော့သမီးဘွားရဲ့အရာရာဖြစ်တည်မှုန်အားလုံးကဖိရဲ့လက်ညှိုးချက်တွေကြီးလဲဆိုတော့ဖိရဲ့အရာရာပါပဲဖိရဲ့တော့အငယ်ဟိုသမီးကြီးတွေကိုဆုံးမတဲ့အခါမှာပေါ့နီးလန့်မျိုးမျိုးတုံးတယ်ဟိုဖေဖေကိုရန်လည်းဟိုစံပြဖျောက်နေရပေါ့ဥမာသမီးတွေကဟိုရက်တောက်တာဆလိတ်တောက်တာတွေဖြူမကြိုက်ဘူးဆိုတာကိုသိတဲ့အခါကျတော့သမီးတွေမွေးတဲ့ချိန်ကစပြီးတော့ဟိုဆလိတ်လုံးဝမတောက်ဘူးပြက်လုံးဝမတောက်ဘူးပုံမှန်ဆိုတာဖေဖေသမီးတို့စိတ်တိုင်းကြဒီလိုအဖေဖျောက်နေခဲ့တယ်သမီးတို့လည်းဖေဖေစန္ဒအတိုင်းဖျောက်နေပြီပါသမီးဖေဖေသမီးတို့မကြိုက်တာမလို့သမီးတို့လည်းဖေဖေကြိုက်တာဘူးမကြိုက်တာမလို့ပဲပေါ့နော်အဲ့လိုမျိုးပဲသမီးကဖေဖေအဲ့လိုဆုံးပါဘဝမှာမအခက်ခဲအများကြီးကြုံခဲ့ရတာပေါ့ဟိုပို့ဆိုတာ main clip တရားအနေနဲ့ဒီ action line ကိုထောက်ဖို့ဆိုတာအများကြီးခက်ခဲခဲ့တယ်။သမီးစပြီးတော့ကြိုက်တဲ့အချိန်မှာဒီ action ကတိတ်ပြီးတော့ဒီမှာတိတ်ပြီးတော့တွင်ကျဲပေါ့နော်။ဆိုတော့လမ်းတစ်ခုထောက်ရသလိုဖြစ်တဲ့မှာမရန်ကိုခက်ခဲခဲ့ရတယ်ပေါ့။ချက်ချောင်းဝင်နေတော့လွားတာမှာပါ။ဒါပေမဲ့ဟိုနေရာလေးတနေရာပြိတ္တရင်ထဲမှာရောက်နေတဲ့ဟိုရင်လက်ဆိုပြီးတော့အတိမတ်ပြည့်ပြိတ္တချုပ်ရှိနေတဲ့အတွက်ပဲအများကြီးကျဉ်းနှံမှာပေါ့နော်။ဒီကိုစူးစမ်းခဲ့ရဲဆိုတာလေဟိုဖေဖေဖြစ်စီခြင်းနဲ့ဆိုတာလေဒီလိုနေရာလေးပါပေါ့မဲဟိုအများနဲ့စူးစမ်းခွင့်ရနေဖို့လေးပါဟုတ်မဲဖေဖေတွန်းပင်းနေတဲ့အားကြောင့်တမီးဟိုဆက်ပြီးတော့သွားနေရပါတော့ဖေဖေဟိုဖြစ်စီခြင်းနဲ့လမ်းကိုရှောင်နေရဆိုတော့ဘယ်လောက်ထိလဲဆိုတော့တမီးလည်းမပြောတတ်ဘူးဆိုဘယ်လောက်ထိတွန်းမလဲဆိုတမီးလည်းမသိဘူးဘယ်လောက်ထိရွေးသွားမလဲလည်းမသိဘူးတက်လောကတော့သမီးတို့ကနေ plus နဲ့ကိုကကတော့နဲ့ပေါင်းပြီးတော့မြန်မာဟိုပထမဆုံး TV series ပေါ့နော်အဲ့ဒါလေးကြိုက်ထားတယ်ဟိုဘယ် episode မှာသမီးပေါင်းလဲဆိုတော့စောင့်ကြည့်အောင်ပေါ့နော်ဆိုတော့ ADD April မှာပဲဟိုကနေ plus ကနေပြီးတော့ဒေချာ announce လုပ်ပါမယ်ပြီးတော့နောက်ထပ်ကားကြီးကြိုက်ထားတာရှိရဲ့ဟိုမြမပိုင်ဖြူသူတို့နဲ့မုံမြတ်မန်ဆိုတဲ့ကားကြီးပေါ့ဒါလည်းဒီနှစ်ထဲမှာရုံတင်မယ်လို့ထင်တယ်နောက်လည်းနောက်ကအတွင်းမှာသမီးတို့ကားကြီးရိုက်ဖို့အတွက်အခုပြင်ဆင်မှုတွေလုပ်နေပါတယ်ဒီကားကြီးကတော့စိတ်ကောသူ့ကိုအများကြီးဟိုပြင်ဆင်ရမှာဆိုတော့တမလို့ရှင်တော့အများကြီးယူတာပါတယ်ရှင်တော့ရင်းလက်ဆိုရင်ဟို fight မပါမဖြစ်action ပဲဆိုပြီးတော့ဟို rate တရားတွဲပြီးမြင်ကြတာပေါ့နော်ဒါပေမဲ့နောက်ပိုင်းမှာဟို drama နဲ့နည်းရောထားမျိုးလေးတွေဟိုလုံးဝချတတ်တယ်ဆိုရင်ပုံမပေါက်တော့အောင်တကယ်ဒီတယောက်လို့အဲ့လိုမျိုးမင်းကလေးစံစံကလေးတယောက်လို့ပုံစံမျိုးလေးနဲ့ရက်ရရနေရပေါ့နော်နောက်ပိုင်းမှာကျတော့လုံးဝမထင်တာတဲ့ပုံစံမျိုးအများကြီးတွေ့အောင်ပါအခုချိန်ဒီပြိတ္တတွေရှင်းလက်ဆိုပြီးတော့ပေါ့နော်နေရာလေးတနေရာပေးတဲ့အတွက်စူးစမ်းမှုအတိမတ်ပြုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်အဲ့လိုဆက်လို့စူးစမ်းပါ